ဆီးရီးယားစစ်တပ်လေးချောင်းတိုက်ခိုက်ရမှာတူရကီတပ်ဖွဲ့ဝင်33ယောက်ထဲမှနေသေဆုံးတယ်လို့တူရကီတာဝန်ရှိသူကဖေဖော်ဝါရီ28ရက်နေ့မှာပြောကြားလိုက်ပါတယ်။ဆီးရီးယားအနောက်မြောက်ပိုင်းအီတလီတိုက်ပွဲအတွင်းမှာအများအပြားဒဏ်ရာရှိခဲ့တယ်လို့လည်းတူရကီဟာတီပြည်နယ်အုပ်ချုပ်ရေးမှူးရာမီဒွန်ကပြောကြားပါတယ်။အခုချိန်ကတူရကီတပ်ဖွဲ့တွေဟာဆီးရီးယားအစိုးရပြစ်မှတ်တွေကိုလက်တုံပြန်တိုက်ခိုက်နေတာပါ။ရုရှားကြောတော့နှောက်ခံပေးထားတဲ့ဆီးရီးယားအစိုးရတပ်တွေဟာအီတလီပြည်နယ်ကိုတပုံလက်ထက်ကနေပြန်သိမ်းဖို့ကြိုးပမ်းနေပါတယ်။အဲ့ဒီတပုံအဖွဲ့ကိုတူရကီတပ်ဖွဲ့ဝင်တွေကကူညီထောက်ပံ့နေတာပါ။အီတလီပြည်နယ်မှာဖြစ်နေတဲ့ပြည်ပခအရှိန်မြင့်လာတဲ့ပတ်သက်လို့ဆီးရီးယားအာဏာပိုင်တွေကလည်းပြောကြားထားတာမရှိသေးပါဘူး။အီတလီပြည်နယ်မှာတပုံလက်ထက်ကျန်နေသေးတဲ့တခုတည်းသောပြည်နယ်ဖြစ်ပါတယ်။မြို့တော်အန်ကာရာမှာတူရကီသမ္မတအာဒိုဂန်ကအရေးပေါ်လုံခြုံရေးစီဝေးခေါ်ယူပြီးတဲ့နောက်တူရကီစစ်တပ်ဟာဆီးရီးယားပြစ်မှတ်တွေကိုစတင်လက်တုံပြန်နေတယ်လို့ BBC သတင်းမှာဖော်ပြထားပါရှင်။